ဇာတိကိုချက်တယ်တဲ့ကျွန်တော်မျိုးတော်မောင်များပြောကြတန်းကြီးကိုချက်ဖို့ပြောကြကျွန်တော်တို့ကစာပေစင်းကိုနိုင်ငံရေးစင်းမြင့်ဖြစ်သုံးချအသုံးချကျွန်တော်တို့ပြောနေတဲ့တန်းကြီးနဲ့လူမျိုးကိုချက်လို့ပြောတာမခံနိုင်လဲသေးပေါ့ဒါရှိတာကျွန်တော်တို့မှာဒီတောင်ဝန်ရှိတာပြီဘယ်မျိုးရောက်ရောက်တောင်ဝန်ရှိတဲ့ပုံကိုယ်တွေကစာရေးဆရာကြီးခေါ်တွေ့ ဆရာတို့ရဲ့နိုင်ငံကြီးတော့မပါပါသေးနဲ့ကျွန်တော်တို့ကလည်းပြောလိုက်ပါတယ်အစိုးရခေါင်းထဲတောင်ရှိပါဦးဗျာဟုတ်တယ်ဒီလိုပြောလို့လည်းနိုင်ငံကြီးမဖြစ်နဲ့ကျွန်တော်တို့အဲ့လိုပြောဖို့စောင်းဖို့ချိတ်ဖို့ပြောဖို့ခေါင်းထဲကိုမရှိကျွန်တော်တို့ကုသချိုးပြောသလိုပဲဖြစ်ကုန်မပြေနိုင်ပါဘူးသို့တော့ကျွန်တော်တို့ဒီတောင်ဝန်တော့ဖြစ်ရှိတယ်ဝတ္ထုရင်းတွေအတွက် ဝတ္ထုတန်းကပါသောဇက်ကောင်များသည်နိုင်ငံရေးနဲ့မကင်းဘူးကျွန်တော်တို့ရဲ့စာသည်နိုင်ငံရေးနဲ့မကင်းနိုင်ဘူးနိုင်ငံရေးမှာအပနိုင်ငံသားတိုင်းနိုင်ငံသူနိုင်ငံသားတိုင်းကသိရနားလည်ရန်ခံစားရန်တွေးတောရန်ကြံစားရန်ရှိသောနိုင်ငံရေးအသည့်ရှိဖို့ကျွန်တော်တို့ခေါ်တာဖြစ်တယ်စာပေနဲ့ကပ်ပြီးခေါ်တာဖြစ်ပါတယ်နော်ဒါကြောင့်ကျွန်တော်တို့ကတခါတလေ ဟိုစာပေစင်းမျိုးကိုကျွန်တော်တို့ဒီလိုပြောတယ်လို့ထင်တတ်ကြပါလေမဟုတ်ပါဘူးစာတိကိုချစ်လူမျိုးကိုချစ်တယ်ဇာတိချစ်တော့လူမျိုးချစ်တာပေါ့လူမျိုးချစ်တော့တိုင်းပြည်ချစ်တာပေါ့ကျွန်တော်တို့ပို့ပွားများကဒီစိတ်ကိုဒီနှလုံးသားကိုကျွန်တော်တို့ကိုတွင်းပေးဇာတိချစ်ဖို့တွင်းပေးတယ်ရနာကောင်နောက်ဆုံးပေးရသည်၎င်းမှုဆိုးစက်ကိုထီယိုရိုက်သည်မည်မန္တလေးနေနဲ့အဖို့လို့ဖွားလို့ကစူပြတယ်ချင်းန
So ပြတယ်ချင်းလေးတွေယရဏကိုနောက်ဆုံးပြရသည်၎င်းမုဆိုးတဲ့ကိုထီယိုရိုက်လိမ့်မည်ဖယပါတော်မူသည်သာသာမျိုးလူအဆိုးမရသည်အလောင်းတော်လေးကားချင်းဤပြီးထီကနေစီအလောင်းတော်လေးကားချင်းဤပြီးဒီကနေ့စီမင်းလိုက်ခင်မောင်ပြန်ပေါ့နော်အခုအစိုးရဇော်မင်းတို့ကိုဖို့ရှိတဲ့မြို့မှာဒီတချင်းကိုရေးတယ်စက်ကြတိုက်အင်္ဂလိပ်ကဒီတပြလိုက်သိမ်းတယ်ကျွန်တော်တော့မမှီဘူးပဲဖို့တော့ဆူပြပွားရဆူပြအဖေကဆူပြဟင်းနေမင်းအယုတ်ချီယိုစုကဖုတ်ဖုတ်ကင်းကင်းနေချင်ရနေဆိုင်လို့နေအာမူကျူသွားနဲ့ခွင်နေမည်အင်္ဂလိပ်ကိုပြောတာချီယူစတို့နိုင်ငံလာအုပ်ချုပ်တာတို့ရှင်တို့သခင်မင်းတို့ဖမ်းသွားပြီမဲ့တို့အရှင်တို့သခင်လာဦးမှာစัจ जा မင်းလေးလာဦးမှာမြန်မာတွေကိုအားစီသွင်းပြီးတော့ချင်းပြီပေါ့ဟဲ့နေမင်းယုတ်ချီယူစုကဖုတ်ဖုတ်ကင်းကင်းနေထင်ရနေဆိုင်လို့နေအာမူကျူသောနေခွင်းလိမည်သမရအုတ်ရှောင်းတို့ဖုံးကောင်ကနေရောင်ထုံးကစင်းနှင်းပသလိုကြီးရူကိုမူကျူပြမတဲ့သာရှိပါသည်အင်းကိုဖင်းသာစင်းပြီးစင်းရင်လေးနဲ့ခွင်းပြီးထုံမုတ်ဆိုးကိုကြီးရူရိုက်ပြီးကြီးရူကိုမူကျူပြမတဲ့သာရှိပါသည်မြန်မာတဲ့ဒီတပောင်ကိုယုံနဲ့အင်းကိုဖင်းတာဆင်မင်းအင်းဝါကိုမုံကသိမ့်မယ်အင်းကိုဖင်းတာပြီးသူတော့မုံကသိမ့်မယ်ဆင်းရင်လေးနဲ့ဖွင့်မယ်အဲ့ဒီမုံရံကိုအလောင်းမင်းတရားကြီးစတော့ကုန်းပေါင်းမင်းသက်ကမုတ်ဆိုးသက်ကလေးနဲ့ဖွင့်လိုက်မယ်မုံရံကိုနှိမ့်နှင်းလိုက်မယ်မုတ်ဆိုးကိုထီယူရိုက်လိုက်မယ်အဲ့ဒီကုန်းပေါင်းဆက်ဆက်တဲ့နောက်ဆုံးပြင်သေဘောပြင်လက်ချက်မှာချီယူရိုက်ရင်စနေနိုင်အင်္ဂလိပ်ကပြန်သိမ့်ပိုက်လိုက်ဦးအဲ့ဒီအင်္ဂလိပ်ကြီးဟူသောစနေနိုင်ချီယူကိုမူးကျူပြစ်လိုက်ဦးမယ်ဆက်ကြမင်္ဂလိပ်လာလိုက်ဦးမယ်လို့ဖွဲ့တဲ့ချင်းမျိုးတွေကျွန်တော်တို့ဘိုးဘွားများကကျွန်တော်တို့နှလုံးသားတွေအဲ့ဒီလေကချက်ပြီးတို့ဗမာကုန်ရူ Come on.
Thank you.
ยานิสาอลุเมตตาโมโจทวาเนกวินโลนีตมะดะอุชังโดพงกาอีนิยังพงกาสีเนปะดะลุพี่โยโกโมโยเปมะเดสาชิบาลีข้าวตวงยาตะคุกะอสายเยรณาสุราลุยายะนัยนี้มี